ဖြစ်နေကိုသာရှိပါသေးတော့ချစ်ရဲ့ဘဝမတူဘုံဝေရှာတနအလွန်များကရက်ဆက်လေးပြီကိုလိုလူမင်းယူရှင်လေချစ်တာတစ်ခုရဲနဲ့လေမင်းဘဝစိတ်စီလန်းဆောင်လန်းဖို့ရမတတ်နိုင်ပါလေကံကြမ္မာအချင်းနဲ့မပေးတန်တရားဒီဝေကျွေးချစ်မင်းဘဝသားရရဲ့ဆောင်လန်းတော့လေကိုခွင့်လွတ်တယ်လေအမန်တင်ကတနာခံရဲ့လေတနာမတွေကဓာလန်ခဲ့သူစုလိမ့်မယ်လေဒါကြောင့်လေအချစ်အသက်တည်းချစ်ရပေမဲ့ဂုံရင်မတူလန်းကလေးမှာတလန်းစီခွဲလို့ရဲ့မင်းရဲ့တခင်အလို့ချလိုက်ရောလိုက်ပါချစ်တဲ့လူရဲ့အသက်ရဲ့မင်းပြောရင်လေလေမခေါ်တာတော်ရအဝေးကကိုလည်းလေးပြောပါမယ်အချစ်ရဲ့ဂုံတွေငွေတွေမင်းဘဝသားရရဲ့အားစီလေးပမာဖြစ်ဖို့လားလေနှစ်တွေကြာလဲလေမောက်လို့လူဘဝသမားလေးကိုမစ်ပြောင်းလို့သာမင်းတယောက်ပြောပါစေကံကြမ္မာမပေးလို့ဝေးပါစေတော့ဒီဝတ်ကြွေးကြီးပါလေလေဘဝမတူကုန်ဝေရှားတယ်ကိုလိုလူဘဝသမားတယောက်ကအတူရှောက်ရရမယ်ဘဝခရီးမှာစိတ်စီလန်းလည်းမခင်းပေးနိုင်ဘူးအာမန်တင်းလို့အတနာခံခြင်းပဲမြောင်းလန်ကဲ့သို့ဆူလာမယ်မင်းတို့ရဲ့ဂုံငွေပကာတနာဌာနအတိုင်းဝိုင်းကပြောလာမယ့်စကားတွေကိုအားတင်းလို့ခံနိုင်မှာမဟုတ်ပါဘူးဒါကြောင့်မို့မင်းဘဝတာယာဖို့အတွက်ဘဝအချစ်တူတဲ့လမ်းကလေးမှာရှောက်လန်းလိုက်ပါတနေ့တစ်ချိန်ချင်းဘုံငွေဒနာအကြားမှာကိုလိုလူဘဝသမားတယောက်ကိုမိပြောင်းလို့မင်းတယောက်အဆင်ပြေသွားမှာပါတော်ရအဝေးကမျောကတွေးလို့အချစ်ရဲ့မင်းရဲ့ဘဝပျော်စရာလေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါရစေကိုအဖြစ်နဲ့ကိုသာရှိပါစေတော့အချစ်ရဲ့ဘဝမတူဂုံဝေရှာတနာအလွန်